စစ်စင်ရေးတစ်ခုအတွင်းစစ်သားတယောက်ဟာမတော်တဆမြေမြုပ်မိုင်းတစ်လုံးကိုနင်းမိသွားခဲ့ပါတယ်။မိုင်းပေါ်ကိုနင်းမိသွားတာကိုသိလိုက်တဲ့အချိန်မှာတော့သူဟာသူ့အသက်တင်မကပဲသူ့ရဲ့အဖော်စစ်သားတွေရဲ့အသက်ကိုပါအနေနဲ့ထည့်လိုက်မိပြီဆိုတဲ့အတွေ့အကြုံထိတ်လန့်သွားခဲ့ပါတယ်။ခဏအကြာမှာတော့အဖွဲ့ကောင်းဆောင်ကပတိန်ရောက်လာပြီးတစ်တုပ်လေးတစ်ချောင်းကိုအသုံးပြုကမိုင်းပတ်လေကမြေသားတွေကိုဖြည်းဖြည်းချင်းဖယ်ရှားပြီးမိုင်းရဲ့အနက်နဲ့အရွယ်စားကိုစစ်ဆေးပါတော့တယ်။ဒါပေမဲ့သူတို့သိလိုက်ရတာကတော့အဲ့ဒီမိုင်းဟာအလွန်ကြီးမားနေပြီးဖြုတ်သိမ်းဖို့မဖြစ်နိုင်တော့အောင်အနေနဲ့များနေတယ်ဆိုတာပါပဲ။ကပတိန်ကချက်ချင်းပဲကြံတဲ့စစ်သားအားလုံးကိုနောက်ပြန်ဆုတ်ခိုင်းလိုက်ပြီးမိုင်းပေါ်နေနေတဲ့စစ်သားကိုတုံးလို့ရေတွက်တဲ့အချိန်မှာခြေထောက်ကိုမြှောက်ဖို့အမိန့်ပေးခဲ့ပါတယ်။အမိန့်တိုင်းစစ်သားကခြေထောက်ကိုမြှောက်လိုက်တဲ့အခါကပတိန်ကသူ့နေရာကိုချက်ချင်းအစားဝင်ပြီးမိုင်းပေါ်မှာသူ့ခြေထောက်ကိုတင်လိုက်ပါတယ်။ဒီလိုနဲ့ကပတိန်ဟာသူ့ရဲ့အဖော်စစ်သားတပ်ကိုကယ်တင်နိုင်ခဲ့ပေမဲ့အခုတော့အနေရကြားတဲ့ရောက်နေသူကသူ့ကိုယ်တိုင်ဖြစ်သွားခဲ့ပါတယ်။ရုတ်တရက်သူ့ခန္ဓာကိုဟန်ချက်ပြတ်သွားပြီးခြေထောက်တစ်ဖက်ကမိုင်းပေါ်ကနေလွတ်သွားတာကိုမြင်လိုက်ရတဲ့အခါအားလုံးဟာထိတ်လန့်တုန်လှုပ်သွားကြပါတယ်။ဒါပေမဲ့ကပတိန်ကတော့မိုင်းပေါ်မှာပင်ကုန်ပေါက်နေခဲ့ပြီးမိုင်းကတော့ပောက်ကွဲမသွားခဲ့ပါဘူး။အကြောင်းရင်းကတော့အဲ့ဒီမြေမြုပ်မိုင်းဟာအစကတည်းကကျုပ်သိမ်းပြီးသားဖြစ်နေကြတာပါ။ကပတိန်ကသူ့ဖော်တွေကိုနောက်ပြောင်ဆန်းနောက်နေခဲ့တာဖြစ်ပါတယ်